အားလုံးပဲမင်္ဂလာပါခင်ဗျာညီမဒီဝီယူတျူးချန်နယ်လေးကနေကြိုဆိုလိုက်ပါခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့အကြောင်းလေးကတော့မင်းသားကြီးကွိနေထူးနိုင်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာအမှုပညာလုပ်တဲ့ကိုစွန့်လွတ်လိုက်ပြီးနောက်ဒီဂျေလောကတွေကိုခြေဆောင်ပြုတ်ဝင်တော့မယ်မင်းသားကြီးကွိနေထူးနိုင်ကြတော့ ကိုက်တာတစ်ခုစီတိုင်းမှာမတူညီတဲ့အမိုက်စာကျိုးဆောင်ွက်တွေနဲ့အတူကြာရာဇာတ်ကောင်နဲ့ဇာတ်ကားတွေမှာအကောင်းဆုံးတည်ဆောင်းနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့ချခင်အားပေးမှုကိုအခိုင်အမာအပြည့်အဝရရှိထားပါတယ်ခင်ဗျာခုတစ်ခါမှဆိုရင်မင်းသားကြီးကွိနေထူးနိုင်ကအနှုပညာအလုပ်တွေကိုအပြီးပိုင်းစွန့်လွတ်လိုက်ပြီးဒီဂျေလောကတွေကိုခြေဆောင်ပြည့်ဝင်တော့မဲ့အကြောင်းကိုအခုလိုပြောပြလ
subio, tue, lumuque saminatama, jita hagebare, pray the jimia atua, chino, tensa be like bare, no.